မင်္ဂလာပါဒီနေ့ရဲ့ Tourist for News Season ကနေကြိုဆိုလိုက်ပါတယ်ဆန္ဒရှင် YouTube ကနေတင်ဆက်ပေးတော့မှာဖြစ်တဲ့ Tourist for News Season မှာတော့နောက်ဆုံးရအားစားသတင်းတွေပါတော့မှာဖြစ်ပြီးပရိသတ်တွေအတွက်နေ့စဉ်တင်ဆက်ပေးတော့မှာပါဒီနေ့အတွက်တင်ဆက်ပေးမယ့်အားစားသတင်းတွေကတော့မယုံကစားသမားတွေရဲ့ဆန်းဆောင်ရေးပိုင်းကိုစိတ်ပြတ်နေတဲ့ Runners ဆိုတဲ့သတင်းပြည်သက်လီဂူပွဲတွေမှာပရိသတ် 9,000 ပဲကြီးရှုခွင့်ပြုဖို့အစိုးရဆုံးဖြတ်တယ်ဆိုတဲ့သတင်းEverton နောက်ခံလူတွေပေါင်25တန်းပေးမဲ့ Newcastle နောက်ခံလူ MTT ကိုထုတ်ရောင်းတော့မဲ့ Barcelona နဲ့လိတိုက်စစ်မှုအတွက်ပေါင်တန်း60ကိုအသင်းပြင်လာတဲ့ Bayern စရဲ့သတင်းတွေပဲဖြစ်ပါတယ်ပထမဆုံးသတင်းပုံတွေနဲ့ Man U သင်းနှီးပြ Running ကတော့မင်းညာကကစားခဲ့တဲ့ Newcastle ရဲ့ပွဲမှာ Man U စားသမားတွေကစမ်းခိုင်မှုပိုင်းအားနည်းနေကြတယ်လို့ဝန်ခံလိုက်ပါတယ် Man U သင်းဟာ Newcastle သင်းကိုဥဆောင်ကိုပေးခဲ့ရပြီးကာဗာနီရဲ့ခြေပကိုးကြောင့်သာရမှတ်တမှတ်ကိုရယူနိုင်ခဲ့တာပါ Running ကတော့ကစားသမားတွေရဲ့ဆွမ်းဆောင်ရေးပိုင်းနဲ့ပတ်သက်လို့စိတ်ပြတ်နေပြီးပွဲတွက်ကစားသမား12ဦးလောက်ဟာပင်ပန်းနွမ်းနယ်နေကြတဲ့ပုံစံကိုပြသနေတယ်လို့ပွဲအပြီးသတင်းစာရှင်းလင်းပွဲမှာမှတ်ချက်ပေးသွားခဲ့တာပါ Running ကမန်ယူကစားသမားတွေဟာ6လောက်ထဲမှာဘောလုံးမရှိတဲ့ချိန်တွေဆိုရင်ကွင်းတွင်းမှာလမ်းလျှောက်နေကြတယ်လို့လည်းကစားသမားတွေရဲ့ဆွမ်းဆောင်ရေးနဲ့ပတ်သက်ပြီးတော့မှတ်ချက်ပေးသွားခဲ့ပါသေးတယ်ဆလာပြီးတော့နောက်ထပ်သတင်းပုံနေနဲ့ပြည်သက်နိုင်ငံမှာမြင့်တက်လာတဲ့ COVID ကူးစက်မှုနှုန်းကြောင့်နိုင်ငံတွင်းဘောလုံးပွဲစဉ်တွေမှာပရိသတ် 9,000 ထိသာကြီးရှုခွင့်ရမယ်ကြောင်းကိုတာဝန်ရှိသူတွေကသိပေးလိုက်ပါတယ်။ Scotland နဲ့ Germany နိုင်ငံတွေမှာအစောပိုင်းရသရပတ်တွေကဒီစည်းမျဉ်းကိုထုတ်ပြန်ထားခဲ့တာဖြစ်ပေမဲ့ပြင်သစ်မှာတော့မနေ့ကမှစတင်ပြီးတော့အမိန့်ထုတ်လိုက်တာပါ။လာမယ့်3ပတ်လောက်ထိဒီစည်းမျဉ်းတွေကဆက်လက်သတ်မှတ်သွားဖို့ရှိနေပြီးအခြေအနေကိုတော့စောင့်ကြည့်သွားအောင်မှာဖြစ်တယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ဆလာပြီးတော့နောက်ထပ်သတင်းပုံနေနဲ့ Everton သင်းနှီးပြ Benitez ဟာကစားသမားအစ်တွေခေါ်ယူဖို့အတွက်အသင်းကစားသမားချို့ကိုရောင်းချဖို့ကိုပြင်ဆင်နေပြီးအဲ့ဒီထဲမှာလည်းနောက်ခံလူ Digny လည်းပါဝင်လာခဲ့ပါတယ် Everton ဟာ Digny ကို Barcelona သင်းကနေ2018ခုနှစ်မှာခေါ်ယူခဲ့တာဖြစ်ပြီးပြောင်းရွှေ့ခြင်းအဖြစ်ပေါင်18တန်းပေးခဲ့ရတာပါလက်ရှိမှာတော့ Digny အတွက် Newcastle ရဲ့ Callum Wood ကိုရရှိနေပြီးပေါင်25တန်းနဲ့ရောင်းချဖို့စီစဉ်ထားတယ်လို့သတင်းတွေကဖော်ပြနေကြပါတယ်နောက်ထပ်သတင်းပုံတွေနဲ့ပြင်သစ်အသင်းနဲ့တူကမ္ဘာဖလားကိုစွတ်ကူးခဲ့တဲ့နောက်ခံလူ NTT ကိုပေါင်18တန်းနဲ့ထုတ်ရောက်ဖို့ဘာစီလိုနာသင်းပြင်ဆင်နေတဲ့အကြောင်းကိုမာကာသတင်းစာကဖော်ပြခဲ့ပါတယ်။အသက်28နှစ်အရွယ်ရှိတဲ့နောက်ခံလူဟာဘာစီလိုနာသင်းမှာတပတ်လောက်ခပေါင်2,200ခန့်ရရှိနေသူဖြစ်ပြီးသူ့ရဲ့လစာကိုရှော့ချနိုင်ဖို့အတွက်အယောင်ဈေးကွက်တင်ဖို့ဘာစီလိုနာကစဉ်းစားလာခဲ့တာပါ။မန်ယူသင်းကခေါ်ယူမယ်လို့ပြီးခဲ့တဲ့ပြောင်းရွှေ့တွေမှာသတင်းတွေထွက်ပေါ်နေခဲ့တဲ့MTD ကဒီတစ်ချိန်မှာလဲပရီးမီးယားလိဂ်ကလပ်တင်တသင်းသင်းစီရောက်ရှိမယ်လို့သတင်းတွေထွက်ပေါ်နေပြန်ပါတယ်။ဘိုင်ယန်မြူနစ်အသင်းဟာလီးဂ်ယူနိုက်တက်ရဲ့တိုက်ဆက်မှုရာဖင်ဟာကိုပေါင်တန်း60နဲ့ကဲလမ်ဘိုစီစဉ်နေတဲ့အကြောင်းကို Sky Sport ကဖော်ပြခဲ့ပါတယ်။ရာဖင်ဟာ2024ခုနှစ်မှာလီးဂ်ယူနိုက်တက်နဲ့စာချုပ်တတ်တမ်းကုန်ဆုံးပါဖြစ်ပြီးသူ့ရဲ့အေဂျင့်အဖြစ်ဘာစီလိုနာကစားသမားဟောင်းဂျေကိုကတာဝန်ယူထားတာပါ။ရာဖင်ဟာ2020ဘောလုံးရာသီမှာရင်းနှီးအသင်းစီကိုပြောင်းရွှေ့လာခဲ့တာဖြစ်ပြီးဒီအသင်းကပေါင်20.6တန်းပေးခဲ့ရတာပါဒီကစားသမားတွေလီဗာပူးအသင်းကလည်းစောင့်ကြည့်နေပြီးဘိုင်ယန်မြူနစ်ကလက်ဦးမှုရယူကဲလမ်ဘိုကိုပြင်ဆင်လာခဲ့တာပါဒီနေ့ရဲ့ Tourist for News Season ကတော့ဒီလောက်ပါပဲနောက်ရက်တွေမှာလည်းပရိသတ်တွေအတွက်အားကစားသတင်းကောင်းတွေကိုစုစည်းတင်ဆက်ပေးတော့အောင်ပါဖြစ်လို့စောင့်မျှော်ကြည့်ရှုကြပါအောင်လို့တိုက်တွန်းလိုက်ပါသေးရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်